修刷加些南马罗大公鸡巴西。今天今朝夜，六个班罗康生来得亲的雅加罗，瑞罗跑遍到土地，闹得盘囊大雅阿多阿，阿地有变迁都没要人家，是来康生的阿皮。那今天今天阿西来，用钱做有时代古，看阿飞亲的，古耍就来入江江沙拍有家法术，特别偶尔沙看几场。今天送你那么多帕皮亚的钱，你的六个班长啊，今天要是在在打鼓，是干表嘞？第三波路嘛，就那人在打鼓，我罗马萨巴。但是到为你那边哪里来铺路嘛？要是在在打来，是干表嘞？就那人在楼打鼓，主持人路嘛？请那楼上古罗皮亚的罗特斯干安南，耶稣基督皮亚南马古比表为苏达斯干安南马尔帕皮亚的钱，阿门。ဒီကျမ်းစာလေးကိုနားလည်ဖို့ရတဲ့အတွက်ဣတိလလူမျိုးတွေရဲ့အတ္တတာအနည်းငယ်အရင်ကြည့်ပြီးမှဒီကျမ်းစာလေးကိုကျွန်တော်တို့ပြန်လည်ဆင်ခြင်အောင်မိမှာဖြစ်တယ်ဣတိလဆိုတာဘယ်ကနေအစားပြုတယ်လဲအာဗြဟံရောက်တဲ့နေရာမှာလက်လေးထောင်ပေးပါနော်အာဗြဟံအိုက်ဆက်ဣသာ雅各，好比雅各干的啥吧？伊底拉是吧？等你雅各干，明天嘛，高级的嘛，这班的，那班留下来，哎，你去嘛，雅各干的，比如哈，如马后部，他那片有六匹的，是吧？我都提来看嘛，都那气恼他的，脱都没有都。ပွင့်ချထားတယ်အဲဒါမူလင်းခံနေမှာမူလင်းတော့ပဲကျွန်တော်ကိုလွတ်ပါတော့လို့ပြောတဲ့ချိန်မှာကောင်းချီးတစ်ခုခုမပေးမချင်းမလွတ်ဘူးတဲ့အဲဒါအဲဒီထာဝရဘုရားရဲ့ဘုကတူကိုကောင်းချီးပေးတယ်သိရနာမယ်ဟာယခုချိန်ကစပြီးယာကုပ်လို့ခေါ်ရဘူးဘယ်လိုခေါ်လဲဣတိလဖြစ်ရမယ်ဟုတ်ပြီဆိုတော့ဣတိလဆိုတာယာကုပ်ကနေစတင်ပြီးတော့မှခေါ်ဝါချင်းစပြုတယ်ယာကုပ်ကသားဆယ်နှစ်ယောက်ရှိတယ်နောက်ဆုံးအဲ့ဒီသားဆယ်နှစ်ယောက်ထဲမှာယောသတ်အတ္တအဖြစ်ဖြာကသူတို့ကိုအေဂုတုပြည်ထဲမှာအစာအာဟာရခေါင်းပါနေတဲ့ကာလတလျှောက်မှာဒီယောသတ်ကိုအတုံးပြုချာဖြစ်သူရဲ့ညီကိုအားလုံးကအေဂုတုပြည်ထဲမှာဝင်စားခွင့်ရခဲ့တယ်ဆိုတော့အဲ့ဒီအေဂုတုပြည်မှာလာရောက်ပြီးတော့မှနေထိုင်တဲ့လူဦးရေကကျန်းစာကအတိအကျဖော်ပြထားတဲ့80ဝန်းကျင်ရှိတယ်။အဲ့ဒီယာကုပ်ရဲ့နော်ဒါဒီအားလုံးအစာခေါင်းပါတဲ့အတွက်ဣတိလပြည်ထဲမှာသူတို့ရဲ့ဒါစီမြင်းဆက်တွေနဲ့တကွာဝင်စားတဲ့သူက80ရှိတယ်။ဆိုတော့အေဂုတုပြည်သူတို့ရောက်တယ်။ဖာရောဘုရင်ကယောသတ်အဖြစ်သူရဲ့တိုင်းပြည်ဟာကောင်းချီးခံစားတဲ့အတွက်ဒီယောသရဲ့ဆွေမျိုးသားချင်းတွေကိုအကောင်းဆုံးပြန်လည်ပြုစုပေးတယ်။အဲတော့အကောင်းဆုံးသောအေဂုတုပြည်ရဲ့ကောရှန်ပြည်ဆိုတဲ့နေရာမှာနေထိုင်တယ်။အဲ့ဒီ80လူဦးရေဟာတနည်းထက်တနည်းတူပွားလာတယ်။နော်ပညာရေးစီးပွားရေးအဖက်ဖက်ကနေတူပွားများပြားလာတယ်။နှစ်ပေါင်းများစွာအေဂုတုပြည်ထဲမှာနေတဲ့အခါမှာဣတိလလူဦးရေဟာအေဂုတုပြည်ထဲမှာအင်မတန်ပေါ်များလာတယ်ဣတိလလူတွေဆိုတော့ဘာဖြစ်တယ်လဲဆိုတော့ယောသတ်ကိုတိတဲ့ဖာရောဘုရင်ကတေွားတယ်အဲ့ချိန်မှာနောက်ထပ်ဖာရောဘုရင်အတိတ်တက်လာတဲ့ပုဂ္ဂိုလ်ကယောသတ်ဆိုတာဘယ်သူလဲဆိုတာမတိတော့
ဒီနေ့ဘုရားသခင်ကဒီနမိတ်လေးခဏလေးအားလုံးတစ်ခုပြီးတစ်ခုလို့တာဟာ
อีตยีละหลูမျိုးတွေအပေါ်မှာငါဟာအဘယ်ကဲ့သို့တော်ဖျားဖြစ်တယ်လဲဆိုတာကိုထင်ရှားပြချင်တယ်သူနည်းသူစွာအဲ့ဒီအေကုတုပြည်မှာရှိတဲ့ဖျားအတိတဲ့အေကုတုပြည်သူပြည်သားတွေကိုလည်းဖျားကချစ်တယ်အဲ့ဒါကြောင့်မလို့ငါဒီအဘယ်ကဲ့သို့တော်ဖျားဖြစ်တယ်လဲဆိုတာအေကုတုလူတွေကိုလည်းဖော်ပြဖျားကသူဖြစ်တဲ့အတိုင်းပေါ်ဗျ ဒါမဲ့အေဂုတုလူတွေဟာဖရာသခင်ကိုစစ်မှန်သောဖရာဖြစ်ကြောင်းလက်ခံတယ်ဘုရားမောရှိကဖာရောဘုရင်ကိုပြောတဲ့အခါမှာငါရဲ့လူတွေကိုလှုပ်ပေးပါပြောတဲ့အချိန်မှာဖာရောဘုရင်ကဘာပြောတယ်လဲဆိုတာဣတိလာလူမျိုးရဲ့ဖရာဆိုတာငါမသိဘူးသူရဲ့စကားကိုနားထောင်ရတော့အောင်လေ သူတို့ရဲ့ဖျားကဘယ်လိုမျိုးဖျားမှုလို့လဲငါသူစကားနာမထောက်ဘူးငါမလွတ်နိုင်ဘူးသူပြောခဲ့ဆိုတော့ဒီနေ့ဖျားသခင်ကဖာရောဘုရင်ကိုလည်းချစ်တယ်ဖာရောဘုရင်ဟာဖျားမဟုတ်ကြောင်းဒီနေ့ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့ထာဝရဖျားတပါးသီးတာနဲ့ဖျားဖြစ်ကြောင်းကိုဖာရောဘုရင်ကိုလည်းပေါ်ပြတယ်သူတော့ဖာရောဘုရင်ကလက်မခံချင်ဘူးဖျားသခင်ကိုမယုံကြည်ချင်ဘူး နောက်ဒုတိယအဘိဓာတ်ထပ်ပေးတယ်အဲ့ဒါကမောရှိကိုဖျားကချောင်းထဲမှာသွားပြီးနောက်မြင့်ကိုရိုက်လာအဲ့ဒီချိန်မှာဖားတယ်အမြောက်များစွာသောဖားတွေတက်လာပြီအေဂုတုပြည်တပြေလုံးဖားတယ်ပြည်အေဂုတုလူတွေတစ်ချိန်တစ်ခါတော့ကသူတို့ဟာကိုကိုကိုဖျားလို့တမထားတဲ့အေဂုတု ပြည်သူပိသားဖာရောဘုရင်ကသူတို့ခါရပြီဖျားကဒုတိယအချိန်ပေါ်ပြတယ်အသင်ဟာဖျားမဟုတ်ဘူးနောက်ဆုံးဖာရောဘုရင်ကဖျားသခင်ကဒုတိယအချိန်တတိပေးတယ်သူတော်ဖာရောဘုရင်ကလက်မခံနိုင်သေးဘူးနောက်ဆုံးဖာရောဘုရင်ကမောရှိရဲ့ဖျားခေါ်ပါဒီဘီကိုရုပ်သိမ်းပြီးဖို့နောက်တောင်းပေးတာနောက်တစ်ခါအဲ့ဒီဖားတယ်အာတို့ဖျားသခင်ကပြန်ရုပ်သိမ်းပြီး ตาเตียนไม่ได้ขนาดก็ไปเลยสิมีหมกผู้อยู่ภิโรมาเนาะลีแท้ผู้ติดไล่ในคําไอ้เนี่ยญาติอาลุฉีกออกขึ้นตัวเลยไอ้ฉีกออกเนี่ยด่านี่จ้ะเนาะไอ้ผู้ปิดตาฤดูปิดตาฤดูเอมตันขันษายาจนเราเนเนบ่าจนเราก็เลยขันษาลงยาเลยต้อแท้ถั่วได้เฉยมาผู้ญัติสิปีหน้ามา ရင်ကောင်းလေးတွေလှုပ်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 ရှိတယ်ဆင်ပြေလားအလူမလေးရောအစဉ်ပြေအဲ့ဒါတကောင်တကောင်ပဲရှိသေးတယ်အဲ့ဒီအချိန်မှာအေဂုတုပြည်တတိလုံးချိန်ကောင်းနေတဲ့ဖျားကနှိမ့်ဆက်တယ်အဲ့ဒီအချိန်မှာထူးဆန်းတဲ့စကလုံးလေးဓမ္မကျမ်းစာကပေါ်ပြတယ်အဲ့ဒီအချိန်မှာပထမနမိတ်လက္ခဏာဒုတိယနမိတ်လက္ခဏာပြတဲ့အခါမှာအေဂုတုရဲ့ပညာရှိတွေနတ်ဝိဇ္ဇာအတ္တ ပညာရှိတွေကိုခေါ်ပြီးပြည်ခိုင်းတယ်တုနိုင်ခိုင်းတယ်သူ့တော်သူတို့မတတ်နိုင်ဘူးဒီတားပြားမျိုးနမိတ်လက္ခဏာမှာတော့နတ်ဝိဇ္ဇာဆရာတွေဟာအမတန်ခံစားရတယ်နောက်ဆုံးနတ်ဝိဇ္ဇာဆရာတွေဟာဒီအမှုဟာထာဝရဘုရားပြုတဲ့အမှုဆိုတာတည်သွားတယ်ဒီအမှုဟာထာဝရဘုရားပြုတဲ့အမှုဖြစ်တယ်နတ်ဝိဇ္ဇာဆရာတွေဟာနားလည်သဘောပေါက်သွားတယ် အားလုံးဟာဖျားမဟုတ်ဘူးဖျားဆိုတာဣတိလကုကိုယ်တဲ့ဖျားဖြစ်တယ်ဆိုတာသိပြီမဲ့ဖာရောဘုရင်ကအလုံးသားခိုင်းပါလေလေခုမြောက်ဘေးဒါကတော့ပါလေဆိုရင်ယင်ရဲ့အမတန်ရိုက်ဆိုင်တဲ့ယင်ရဲ့အဖြစ်ထာဝရဘုရားကအေဂုတုပြည်ကိုဘေးဒါခတ် အဲ့ဒီရင်ကျဲဟာဘယ်လောက်ထိနော်ဘယ်လောက်ထိဒုက္ခရောက်တယ်လဲဆိုရင်အဲ့ဒီရင်ကျဲချောင်းအေဂုတုပြည်တပြည်လုံးပြတ်သွားတယ်ဒီနေ့ကျွန်တော်တို့ကြည်စမ်းတရုံးနဲ့ဒီနိုင်ယာကိုပြည့်ရတောင်တောင်းတာဖြစ်ပါဒါမဲ့အဲ့ဒီအေဂုတုပြည်ဟာထာဝရဘုရားစီလူလိုက်တဲ့ရင်ကျဲတွေကြောင့်ပြည့်စင်နေရတယ်ဒီအမှုတွေကိုကြည့်တဲ့အခါမှာအေဂုတုလူတွေကြိုးစားပြီးကာကွယ်ချက်ပြမဲ့လဲမတတ်နိုင်
Teruk pun teruk, payah pun ni yang masih bi kagui pemain ni, macam ni ke? Nampak macam ni payah, kopi hidup tinggi ni. Nampak macam ni kan? Aku mahu kalau terisan di alam, payah kita jangan ke? Macam aku mahu, nampak macam ni kan? Balut terlepas suy, luri ye kan aku terima anak lebih sih ni. คนคู่เมียในไม่เล็กขนาดเก่าเก่าเก่งโบกันมีในโยต้องมูดีกว่าใครนี่คือเส้นสายของเราคุณติดปัญญาชนิดนี้มาจากตู้เด็ดนี่แม่ไอ้ดีมูดีเท่าไหร่มีโยนี่เลยสุราสิกุยเท่าไหร่คุณเฉยสิกุยมาพอดีไอ้ดีชาวรัฐพยายามอยู่ในมือหาหน้าเลยดูเนี่ย มูดีเล็บที่เอเทมามีเล็บป่ะเอเดจาราที่ดังคัดเด็กขามาเอเดเชื่อมารอดเอกุตุกิมาชีเรอชุดโตดูริฮะทาวราพยาธิเขียนสตาร์กูเจ้าเย็นโตเจ้าดูเย็ดดูริกูดูเรตริสันิกูเอเทมาเทตาร์อิติลามูเมโฮโดกูเอกุตุลูอชุดริฮะเดทาวราพยาเยสนาบูนาทองโตตุสิบี นอกจากกูกับบาลีสุดใจก่อนไปสิลูกพี่รู้ป่ะเอ็กกูรูปีเทมาชีเดเซนโตอพีเดอาลูพงอุดเองเอ็กกูรูปีเทมาเซนเนอพีมาดุยาเนาะเด็กกูกับบาลีสุดเอ็มตามาทูทัดเดมองไม่เชนเนดานทัดเดนเอาโซเซกุมยามาตาอุดิอาลูชินชินเชสิเล ไอ้ดิฉันมาฟาร์มไปยังกับมาขันซ่าไหนก็รู้ไอ้ดิลาลูมิวริงน่าสิการีทอดตัวติดดูยาพยาธิเข็มกูตัวนี้บอกพี่กูเกิดตัวจ้ะไอ้ดิฉันมาฟาร์มไปว่าเรื่องสกัดลูกลีกับมาดามาอาชีพเลยทำยังไงจะขันจีเสน่ห์ยังไงต้องสติเทมาบาปโยตเลสุยนะเป็นลูกโยตเลสุยติดดูดีอันนี้ทอดตัวบาตุต่อเลยไหมงาอัดด้วยเลยไหม ก้าวจีบีผู้ใหญ่เดินติดลูกพยาธิเขียนสีมาสุเลต้องปีตัวบ่าวเอาลูกนะอากูเห็นได้ไหมนะดิฉันสาธิตผู้พัจจัยเอาเพราะยังไม่เจอขันจีเสน่ห์ยังไงต้องสติดูดูพัจจัยสุทุ่งยาจีบีโมชินในอาลุงกูโครงโมบิลีติดลูกมาใส่วิอิติละมิวตาลุท่าวิงาลุสุเทกับทัดวาจาโลติดลูกต้องดีอันใดทาวรพยาอาตัวยุบวิปยุจาโล ติดลูกตอนนี้อะไรทุนวานุกูอยู่ยุ่ยตัวจ้าโลงาอุเล่ก้าวจีบีจ้าโลนอกจากฟาโรห์ไปยิงกับทุพยามาโฮมันตีเลยเอ็กกูดูริโกงินเซอิติลากูไปเลยพยาหาเส้นนั้นโตพยาจะเดือดฟาโรห์ไปยิงกูได้ทุกทีเลยเอเดชิมาตุยันอิติลากูริโกพยาบาเจ้าแต่เลยสุดตัวบ้า ตัวพี่เองน่ากูเลยเกาจีพี่ผู้ใหญ่ด้วยเลยต้องพิจารณาทีนี้ชาวรัฐพยากรเอริเอกุตุปีตุปีตาเรื่องเลยงานที่อเบเกตุโตพยาธิเขียนพิจารณาสุราอคัยอามาพอบยาทายพิจารณาเราตายบนจีบังเซนทุกนี้ตัวสวาดินเมเดคณาเซวาสโลกุพิวิอิติลาดูเรื่องพิทาวรัฐพยากรพิจารณา อาตบาตีตาเลยทาวรพยาธิเดตินุกูจุนขยายเอกุตุปิการิโนสอตองาทาวรพยาสุวิเจนสักอเจจิงพอบยาทานเอ็นนัมเมลเลคนาเซปากุปิวเดงาทาวรพยาจังกุตินุตาสิมิเซดูอาตุติยาเมอเจจิมาเลอะคุยตีลาลูมิวริ อ่ะคุยตีลาลูมิวรีจูนขันเนียกันนี่ทว่าลามีในปางนี้อย่าลืมลูกจูนขันเนียกันนี่ชกรามเชนซีบีซีกันอาณาเยออกมานี่เรียกว่ากันนี่ลึกตัวนี้เอ็มตาวมยังวันตาสวาเนี่ยพยากรณ์ข่มชิ้นวันมีทว่าจับทว่าเย็นเนี่ยอ่ะ ปาพิลาตเลยสุขชีมาปีเลนิกาการทาร์เลยเอ็ดีอเชนที่ทาวราพยากรนั้นไม่เล็กขนาดเซบาพิวเรทาวราพยากร
ตรุเยไลน์ครีเตชะมามีอัจฉิมามูเตอาภิเวกามีเมียอัจฉิมามาทาวรพยาดิเตนุเนอตุปาชิโตพยาผิดจ้องมีใจอาภิตันจาอะคู่อัจฉิมาเปนเลนี้อะนอกมาเอกุตุสิตตาดิไล่ลาบีดาเมทาวรพยาเยมูเตหาเปกูถ้าชินาก็ตายโบชีบาเซ ทาราพยาหาเอโกตุปิมานมิเลขนาเสบาปิเรพยาหาตูรุเนอตุปาชิจาเอโกตุสิตาเรโกเลกาเกเปเรทาราพยานมิเลขนาชินิยตาเนอิติลาโลเปออเฮปิมีทวามีราเนทงสาอะไดมอชิ บาพิโลมารุกุดีนิยามาตีผู้ขอลาตะเลเอกุตุปิมาตีแค่ยันตามารุตีชายนี่เนี่ยจะจูบีเลยดีนิยามารุกุบาพิโลดีนิยามผู้ขอสอบตะเลเอเดชิมามอชิกาทารัพยาดิเคนซีสุดดาวเลเป็นเลนเชนเควยตัวเลนั้นเช่นตัวทว่าคาซาว่าพยาบุชิมวันเลอตังกา เป็นเรนิชิยอดตัวเรขามาตุยรุเยดีประสัตเทกันเนี่ยพยายามตัวเอโรโมชิอารุกุดินยามาตีผู้ขอลาตลาสุบีเป็นเลเป็นเชนคุเอริเป็นเอฮูจะพยายามเอาเรขามพยายามตะเข็งกองยันไล่ตามอารุพยายามตะเข็งหามารุเอชาตุอาลุกุเลชัสซีบีเนี่ยพยายามเช่นเชื่อว่ากักข่ม ไอ้ที่ชิมวันนี้เนี่ยอาชีพอ่ะยีซาร์เลยชิมวันนั้นยาร์ดนะยีซาร์เลยยีงั้นเลยยีมันชิบุชิมวันนี้เนี่ยอาจารย์เนี่ยเปลี่ยนตัวเลยมอชิอาชีพตุนยามาโคลาตเลยนะมอชิบุคิดถึงเพียงเนี่ยชิมวันนี้เนี่ยยีซาร์เนี่ยขนาดเปลี่ยนตัวเลยนะดูยินตุชิมเป็นเยอะเลย ไอ้เจ้าเทกันเนี่ยพยายามอิติลาเนี่ยตั้งผู้ชีพเลยมิสุยนี่จะนอนดูฮิบิโอราสคันจิชาวเปลี่ยนมีรูปมาเปลี่ยนตัวอย่างเอาฮิบิโอราสคันจิชาวสนับพันตัวเลยใช่อันเลนตุตะขายเอาไว้ก้าวเกี่ยวสุจิสุโกมีสันเช่ แต่เช่นเราวิ่งเราคุ้นอยู่เช่นอันเลี้ยงตุ๊กตาขายยาวเลยในนี้มีสุดที่เนี่ยจะนอนหาเลยเว้แต่เจ้าตุ๊กตาลูกก็พยายามกูมาตีเลยเนียกันนี่จนรู้พยายามกูตีหลักแค่นี้อันนี้รู้ว่าอ่ำมองเทมันนี่เลยอ่ำมองอะไรจิตเลยไอ้ที่อ่ำมองเทมันจิตเลยนี่จนรู้จิตนี่เนี่ยอายาหาอภิชิมันเลยมันตีแค่ผู้ อาชีพเช่นนี้ตามไปเมื่อตีเนจโนก้าเยซูคริสต์พยาธิบุตรอเลงุจโนรุเล็กขันปีเดนเอาไปมาอาชีพก็อามองเทมาจิมเลเคดามาจังจโนรุตีเคบีบังดีนี้เบฮากะอามาเนเบฮากะตมาตยาเลสวะมิสุยตีเนจโนเนเช่นเช่นเนนตีเคบีบัง อาลูกอัลเลงกูยาจาเรตุกูเรเบนผิดตัวนอกจากกูกับบาเลสเวกองเกิดสุขจีสุกูมีสัจจ์ดิเนคริสต์ดอพยากูตีปีเรนเอาไปมาคริสต์ดอพยาเย่กองยัดเชิงกูจโนรุขันซานิเรตุกูเรบาเบอิติลาลูเรกูจีเมนสุเยพยาตะเคียงกองยัดเชิงดินนัมเมเลขนาดิเซคุมากะตะคู ปีตะคุพยากะเปียเขดเดี๋ยวไม่ใช่จนเราอิติลาลุยไม่พอตีเนี่ยจนเราเลยพยาเยซูคริสต์เราพยากูยาชีบีอันเลี้ยงเทตุจนเราวิ่งปีเนี่ยเอาไปมาอันเลี้ยงเทตุยาชีบีเอาไปมาเลยนี่พยาเยกาวเมียนเชนเยซูคริสต์เราพยาเยกาวเมียนเชนนี่จนเราวิ่งสังเขปูปีบังจนเราดูขายเอาเลยขามาพยากะเป็นลูกมือนั่งไม่เล็กขนาดเลยจนเราลูกมาสังเขตเลย
Cenoro ku masa peke tele so tene cenore ati soba. Di lo yo piade ke ye kao mi chin ku le mi san chin chi le. I de la lu le tara paya belu yo paya pit tele tru ye do ka te ga ni belu ke ti ke tele so i de la lu le do te ma e ku tu pi te ma tara paya kao mi chin ku mi san ma. Ora sapeva, ma se ti ho detto, tanto il tuo wiki non può cambiare. Lì ti leggi non è Gesù Cristo, Piago, Yashibi, tu e Gomia Chico, Misa, Mille, No Paima, Genoruku, Matana, Do, Amu, e Yatega, e Guni, Puyan, tanto il tuo wiki non può leggere, non can you tavi. Tanto il tuo wiki non ha Genoruku, Tundine, Lampiale, Genoru, e Genuka, Sardine, Genoru. Rubago, Chipu, Chusare, Kulupu, Chusare, the AI, the looks of my heavy man, Tashito, Wigin, or Yakumi, Masamuja, Kulu Lani, General Dama, the Alan Ted, the PP, Shout, Shout Lani. Not a book about your lace. Payaki, the Yasaka, Ulaga, Payaki, the Yasaka. Today, General Yeshu Christ of the Kima, General Dede Tayaga Palace, Yatu Mumia, and the Jansari Payama, who Shimate Kanjina and Yelisato, who next side of the Go, Chino, Yatu Mumro, Pinyasaka, Dindu, Chayami. Yeshu Christ of the Kidoka. General Loga, General Ticket, the Yasaka, Palace, Yatu, Momia. Dame, a cool Yeshu Christ or yet the Yasaka, the nature of the Jane, a pious Lisa Dima, Napinia Diga, they do the Gaukin Buna Shido Mudo, they do a Bai Tapin Mudoma, they do eat Yatu, Chichalo. In the Yadaki at the Yasaka. ကျွန်တော်တို့အားလုံးကကြားတော့ဖြစ်တယ်အရှင်တို့ကရှာသူကိုမုံရမယ်ဒါပေမဲ့အခုခရစ်တော်ရဲ့တရားစကားကြားပြီးတဲ့နောက်မှာရှာသူကိုချစ်ရတယ်ဘုရားသခင်မှာတော့ကျွန်တော်တို့ပါသခင်ရဲ့သူ့ပါဝင်ပြန်ရရမယ်ဒါပေမဲ့ခရစ်တော်ရဲ့ဒီနေ့ကျွန်တော်နဲ့သိရှိထားပြီးဒီလောက်နဲ့မလို့လောက်သေးဘူးအောက်မှာပေါ်ပြထားသေးတယ် နောက်ကတ္တာလာဖြစ်လာမယ်ကျွန်တော်တို့ယေရှုခရစ်တော်ဖခင်ကတင့်ကိုကောင်းကင်နိုင်ငံတော်သို့တင်ဆဲမယ်ခြေဆောင်ချင်းနည်းရပါအခုယေရှုခရစ်တော်ဖခင်ကရှင်ဟန်ကြီးဆက်လေးထဲမှာပြောတဲ့လေဆိုရင်ကောင်းကင်ဘုံမှာတင်တို့နေဆရာအခန်းကိုငါပြင်ဆင်တယ်ပြီးတဲ့ခါကျရင်တင်တို့ကိုငါပြန်တင်ဆင်တယ်ပေါ်ပြထား ဒီနေ့တင်းတဲ့ကျွန်တော်ရဲ့မျှော်လင့်ချက်အနာဂတ်ကာလရဲ့မျှော်လင့်ချက်ကပါလဲတခေတ်ကကျွန်တော်တို့ကိုပြန်နေသိစေအောင်မယ်ဒီလူမျိုးနောက်ကာလရဲ့တကူတွေကိုလည်းကျွန်တော်တို့ရရှိထားပြီးဒီနေ့ဤတိလာလူတွေကိုလည်းထူးထူးဆောင်ပါပဲဘုရားကမျှော်လင့်ခြင်းပေးထားတယ်သူတို့စောင့်မျှော်နေတဲ့ကယ်တင်ရှင်မေရှိယကလာပြီးအားလုံးကိုကယ်တင်မယ်ဆိုတဲ့တည်နေသူတို့ရထားပြီးသား ဒါပေမဲ့အခုအစီအပြေထဲမှာပြောတဲ့လေကျွန်တော်တို့ပြန်သွားကြရအောင်ဖြည့်ဖြည့်ဩရာစာခန်းကြီး၆ခန်းအလေးတို့တစ်ခါရောက်တယ်ဒီနေ့ကျွန်တော်တို့ခရစ်တော်ကိုရရှိတယ်ကောင်းကင်စုကျေးဇူးကိုမြည်ဆန်းတယ်ဒီနေ့ဘုရားသခင်ပြုတဲ့နမိတ်လက္ခဏာကျွန်တော်တို့မြင်တွေ့တယ်တန်ရှင်းတော်ဝိညာဉ်တော်ကိုခံယူတယ်ကျွန်တော်တို့နိယစင်တိုင်းကောင်းသောအရာကိုလမ်းပြပေးဖို့ရကျွန်တော်တို့တန်ရှင်းတော်ဝိညာဉ
ကျွန်တော်တို့ဖျားသခင်ရဲ့ဆန္ဒကိုမုံရမယ်သို့တော်ခရစ်တော်ရဲ့တရားကချရမယ်ဆိုတဲ့တရားနဲ့တည်တယ်နောက်ကကာလဤတကူးများကို၎င်းကျွန်တော်တို့သခင်ယေရှုကကျွန်တော်တို့ကိုပြန်လဲသိမ်းဆဲမယ်ဆိုတဲ့မျှော်လင့်ချက်တကူးတွေကိုကျွန်တော်တို့ရရှိပြီးသူဖြစ်တော်များလည်းပဲအပိုင်ငယ်6မှာရွေ့လို့ဖောက်ပြန်တော်သူတို့ဒီမိမိတို့တွေဖျားသခင်ဤသားတော်ကို
ဒီလိုမျိုးနေနောက်ဆုံးဖျားသခင်ကဂတိပေးထားတဲ့ခန္ဓာပြည်သေးကိုဝင်စားရပါမယ်။ ญาติเกกาโมชิกูပြောတယ်ဆယ်မျိုးတော့ဤတေလာခေါင်းဆောင်တွေကိုခေါ်ပြီးခန္ဓာပြည်ကိုစူးစမ်းခဲ့တယ်။ခန္ဓာပြည်ကိုစူးစမ်းပြီးပြန်လာတဲ့အခါမှာသူတို့ဘာပြောတယ်လဲဆိုရင်ငါတို့လေအခုအေဂုတုဖြေကနေပြီးတော့မှဒီခန္ဓာပြည်ဝင်ခန္ဓာဤအထိတောလန်းခီးတစ်ချက်ကို မောရှိကအားလုံးကိုဦးဆောင်ခဲ့တယ်။ယခုတော့မာဘုကဒီနီယာကနေပြီးတော့အဲကုတုပြည်သေးကိုပြန်ဖွင့်ရတဲ့ဦးဆောင်မဲ့သူရွေးရပါ။မိတ်ဆွေဒီနေ့ဒါစဉ်းစားဆရာရှိတယ်။ဒီနေ့ကျွန်တော်တို့အသက်တာတည်တဲ့ကျွန်တော်နဲ့ဒီလောက်ထိဖျားသခင်ရဲ့ကောင်းမြတ်ခြင်းကိုခံစားပြီးမှ အရှင်ကခရစ်တော်ကိုမတိတဲ့ဘဝထဲမှာချစ်လေခဲ့တဲ့ဘဝကိုတန်းတားပြီးပြန်သွားနေဆိုရင်မိတ်ဆွေဒီနေ့ဖျားသခင်ရဲ့တတိပိတာတစ်ချက်တော့ရှိတယ်။ဟောလေရာကျမ်းခန်းကြီး၁၄အပိုင်းငယ်၁အင်းဒီလာမြူတာဂရိတ်တ်အပေါင်းတို့ဒီမောရှင်နဲ့အာရုန်ကိုအပြစ်တင်သောစကားနဲ့ညှိတန်းတဲ့ဘာလို့ဒီအေဂုတုပြည်၌မတည်ပါလေ။ဤသောနိုင်လည်းမတည်ပါလေ။ ငါတို့ဒီတားဖြစ်တည်၍တားမရတို့ဒီရန်သူလက်သူအရောက်စီချင်းငါထာဝရဖျားဒီအပေချောက်ငါတို့ကိုဒီအယတုဆောင်ခဲ့တော်မူသည်။အေဂုတုပြည်သူပြန်ကောင်းနေမဟုတ်လို့မောရှင်နဲ့အာရုန်ကဆူပြီးမှတပန်တဆူတယောက်တော်သူကိုချီးမြှောက်၍အေဂုတုပြည်သူပြန်ချဆုပ်မှုတယောက်ကိုတယောက်ဆူကြ၏။မိတ်ဆွေဒီနေ့ကျွန်တော်တို့ ဖျားသခင်ရဲ့အကြောင်းကိုကျွန်တော်တို့တိပီးပြီးမြေဆံမှုပြီးပြီးကောင်းကင်ဆုကျေးဇူးလဲမြေဆံတယ်ကောင်းမြတ်ခြင်းလဲဖျားသခင်ကောင်းမြတ်ခြင်းကိုလဲမြေဆံတယ်ယေရှုခရစ်တော်ဖျားရဲ့တရားစကားကိုလဲကျွန်တော်တို့ကြားခဲ့ပြီးပြီးနောက်ကကာလရဲ့နမိတ်လက္ခဏာတကူကိုလဲကျွန်တော်တို့ရရှိပိုင်ဆိုင်ပြီးပြီးဒီအချိန်မှာ ကျွန်တော်တို့ဆက်လက်မလျှောက်ချင်တော့ပဲနဲ့ဣတိလာလူတွေရောနောက်ဆုံးတိုက်ပွဲခန္ဓာပြည်ထဲမှာနေတဲ့ရှင်သူတွေဟာအမတန်ကြီးမားတယ်။သို့တော်လည်းဖျားသခင်ကဒီခန္ဓာပြည်ကိုတည်လို့အာမပေးတော့ပြင်ဖြစ်တယ်ဆိုတဲ့ယုံကြည်ခြင်းနောက်ဆုံးတိုက်ပွဲဝင်ရတဲ့အချိန်မှာဣတိလာလူတွေဒီချိန်ပြန်သွားရအောင်။အရင်တစ်ခါတော့ကအဲဂုတုပြည်မှာဂျိုခါနဲ့နေရာမှာပဲပြန်သွားရအောင်။ ဥစ္စာမဲ့သူတွေကိုရွေးချယ်ပြီးအဲဂုတုပြည်သေးကိုပြန်သွားဖို့တိုင်ပင်ပြီးတော့ကဆွေးနွေးနေတဲ့သူတယောက်မြခန္ဓာပြည်ထဲမှာဝင်ရဘူး။မိတ်ဆွေဒီနေ့ကျွန်တော်တို့ရှင်ပြေဩရစာခန်းကြီး၆အငယ်၄မှ၆ထဲမှာဒီကနေ့ဖျားသခင်ရဲ့ထူကဲ့သို့သောကောင်းမြတ်ခြင်းအရာအားလုံးကိုမြည်စားပြီးယခုတည်ယေရှုနောက်ကိုဆက်မလိုက်ချင်တော့ ပင်ပန်းတယ်ဆင်းရဲတယ်အဝေးဖန်ခံရတယ်တော်ပြီနော်တော်ပြီအရှင်တို့ကအဲကုတုပြင်လာနေတယ်လို့ပဲသူတို့ခိုင်းတဲ့အလုပ်လေးနဲ့ပဲလုပ်ပြီးတော့မှချိန်နှိုင်းတော့ပဲပြန်သွားပြီဆိုရင်မိတ်ဆွေဒီနေ့တင်အသက်ချမ်းသာရရမှာမဟုတ်ပါဘူး။ ဒါကြောင့်မလို့ဒီနေ့ကျွန်တော်ခွန်အားပေးခြင်းနဲ့အရာလေးကတော့ဣတိလာလူတွေရဲ့အသက်တာကိုချီးပါမထွက်ခေကမာသည်ထာဝရဘုရားဖြစ်တယ်ငါကဲ့သို့သောဘုရားမရှိဘူးဆိုတာဣတိလာလူတွေရောအဲကုတုလူတွေကိုမြင်တွေ့ဖွင့်ရတဲ့နမိတ်လက္ခဏာ၁၀ပါးပြုလုပ်တယ်ဒါမဲ့ဣတိလာလူတွေ ဒီလောက်ထိဖျားရဲ့ကောင်းမြတ်ခြင်းကိုကြင်မိုးတိမ်မိတိုင်အဖြစ်အတူပါရှိတဲ့ဖျားတဲ့
ဒီလောက်လမ်းပြခဲ့ပြီမဲ့လေသူတို့ရဲ့ယုံကြည်ခြင်းကိုအဆုံးထိမသိသိနိုင်ဘဲနဲ့ဖြည့်ဆည်းခြင်းထားရတော်သူမြတ်များစွာရှိတယ်။မိတ်ဆွေတို့ဒီနေ့ကျွန်တော်တို့တွားရမယ့်ခရီးကအဲ့ဒီဣတိလယူရီတို့တဝက်လောက်မှာကဲပြပန်းဟာပြီးလက်ပြန်လို့ရတဲ့ခရီးမဟုတ်ဘူး။ဒီနေ့ကျွန်တော်တို့ဝင်စားရမယ့်ကောင်းကင်နိုင်ငံတော်ရောက်တဲ့ထိတဲ့အောင် တိစာရှိတော်သူဖြစ်ကိုရောက်စီလိုက်ပါဖြာရှင်ကောင်းကြည့်ပါစေ။အာမင်။ကျွန်တော်ရှင်ပါ။ဒီနေ့ဒီမနေ့ဝတ်ပြုစီဝေးကျွန်တော်တို့ဒီလောက်နဲ့ရနာဖို့ဖြစ်တဲ့ကိုချေမှာကျွန်တော်တို့ကြီးမြတ်မှုပြီးဆိုတဲ့ဆန္ဒကျွန်တော်တို့တခြင်းကိုပြန်လဲတည်ဆူပြီးတော့မှကျွန်တော်ရဲ့တသက်တာတည်တည်ပြန်လဲဆက်ကပ်ပြီးတော့မှဒီတပတ်တာလုံးတို့ဖြားတဲ့ခင်ကကျွန်တော်ရဲ့မိသားစုဝေကာဖို့ဦးဆောင
ဒီတစ်ချက်လေးကိုကျွန်တော်တို့ပြန်လည်သိဆွေးနွေးကြရအောင်။